ကန်ကုန်ပစ္စည်းများအပေါ်အခု25ရာခိုင်နှုန်းတိုးကောက်ရန်ဥရောပကော်မရှင်အဆိုပြုအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့တမ်မနစ်နဲ့အလူမီနီယံအပေါ်အခွန်ကောက်ခံမှုကိုတုံ့ပြန်တဲ့အနေနဲ့အမေရိကန်ကုန်ပစ္စည်းအများပြားအပေါ်စီးကျက်25ရာခိုင်နှုန်းတိုးကောက်ဖို့ဥရောပကော်မရှင်ကအဆိုပြုခဲ့ကြောင်းရိုက်တာသတင်းရေးသားချက်အရသိရပါတယ်အမေရိကန်ကုန်ပစ္စည်းအချို့အပေါ်စီးကျက်ခွန်ကောက်ခံမှုကမေလ16ရက်မှာစတဲ့အသက်ဝင်မှာဖြစ်ကြောင်းဥရောပကုန်သွယ်ရေးအကြီးအကဲကပြောကြားထားပါတယ်။တစ်ဖက်မှာလည်းပြင်သစ်နဲ့အီတလီတို့ကတင်သွင်းလာတဲ့ဝိုင်းတွေအပေါ်အခွန်20ရာခိုင်နှုန်းအထိကောက်ခံမယ်ဆိုတဲ့ Trump ရဲ့ချင်းချောက်မှုကိုဥရောပသမဂ္ဂအဖွဲ့ဝင်တွေကစိုးရိမ်နေကြပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတကမ္ဘာလုံးနှိမအပေါ်သွင်းကုန်စီးကျက်ခွန်တွေတတ်မှတ်လိုက်တာဟာကမ္ဘာလုံးဆိုင်ရာကုန်သွယ်မှုစနစ်ကိုဖျက်ဆီးလိုက်တာပါလို့လေ့လာသူတွေကခံမှန်းသုံးသပ်ထားကြပါတယ်။နိုင်ငံအလုံးနှိမအပေါ်စီးကျက်ခွန်တွေတိုးမြှင့်တာဖြစ်လို့ကမ္ဘာလုံးဆိုင်ရာကုန်သွယ်မှုတွေကျိုးပြက်ပြီးနောက်ဆက်တွဲအကျိုးဆက်တွေမလွဲမသွေဖြစ်လာမယ်လို့လည်းလေ့လာသူတွေကပြောကြားထားပါတယ်။အဲ့ဒီအခွန်စီးကျက်မှုဟာအမေရိကန်ရဲ့ကုန်သွယ်ဘက်နိုင်ငံအလုံးနှိမအပေါ်တက်ရောက်စေပြီးအထူးသဖြင့်အာရှနိုင်ငံတွေရဲ့သွင်းကုန်တွေအပေါ်အခွန်စည်းကျပ်မှုမြင့်မြင့်မားမားသတ်မှတ်ထားတာကိုတွေ့ရပါတယ်။ Trump ရဲ့အခွန်စည်းကျပ်မှုကြီးညာချက်သစ်ထွက်ပေါ်လာပြီးတဲ့နောက်အာရှဈေးကွက်ရှေ့ရတန်မိုးတွေတိတိတသာထိုးကျကုန်သလိုကမ္ဘာရွှေဈေးကလည်းစံချိန်တင်မြင့်တက်လာခဲ့ပါတယ်။မြန်မာကွန်ရက်သတင်းမီဒီယာမှာနောက်ဆုံးရနိုင်ငံတကာသတင်းများကိုသိရှိနိုင်ဖို့ Like Share Subscribe လုပ်ပေးခြင်းဖြင့်ကူညီနိုင်ပါတယ်ရှင်။